မင်္ဂလာပါဘုရားဟုတ်ကဲ့မင်္ဂလာပါဆရာခုရပိုင်းပြည်စစ်တပ်ကနေပြီးတော့လေဒုတိယဗိုလ်ချုပ်ကြီးနိုင်နိုင်ဦးအစားပေါ့နော်ဟုတ်ပြည်ထောင်ဝင်ကြီးဌာနဒုဝင်ကြီးနေရာနဲ့ခုနရဲချုပ်တာဝန်ပေးထားတဲ့နီလင်းအောင်ခန့်အပ်တယ်လို့သတင်းကြားရတယ်ပေါ့နော်ဟုတ်အရှိမလဲဘုရားဒီနီလင်းအောင်နဲ့ဆုံးခဲ့ဘူးလေဆိုတော့အဲတတ်ပါဘူးတတ်ပါဘူးဟုတ်နီလင်းအောင်ရဲ့အကြောင်းလေးကိုလည်းသိချင်တာပေါ့အဲနီလင်းအောင်ရဲ့ဒါကျွန်တော်ဆုံးခဲ့တဲ့ချိန်မှာအဲသူ့ရဲ့အပြုမူတွေကိုဒါကျွန်တော်ပြောပြမှာပေါ့နော်ဟုတ်အဲအဓိကတော့သူဘလိုမျိုးလူမျိုးဆိုတဲ့ဟာကိုသိစေချင်တာဗျာဒီလားအရန်ဟိုအရန်မိုက်ရိုင်းရိုင်းပေါ့နော်လောက်အောက်ကိုသဘောထားတဲ့လူမျိုးဖြစ်တယ်အဲတော်တော်ကိုကိန်းကြီးခန်းကြီးနိုင်တဲ့လူမျိုးပေါ့အဲကျွန်တော်ထားပါတော့ဒါလေးလက်ပဲအစီဝေးတွေဟုတ်ဒါဆက21မှာသူတက်မှမလုပ်တဲ့အချိန်ကျွန်တော်က G3 တွေအဲသူလေးလက်ပဲအစီဝေးနေပြီးတော့သွားရမယ်ဆိုရင်သူမသွားခင်မနဲ့ပေါ့လေကျွန်တော်ဌာနဆိုင်ရာအကုန်လုံးဒါဥယျာဉ်ထောက်ကအဖွဲ့တွေပေါ့နော်အဲဟိုဒီပြီးရင်ဒါအဲဂျန်နဲ့ဒီ G1 နေပြူဟာမှုတွေအကုန်လုံးပြီးရင်သူတို့ရဲ့အမျိုးသမီးတွေအဲ့အဖွဲ့တွေအကုန်လုံးကသူ့အိမ်ရှေ့မှာတွားပြီးတန်းစီရဟုတ်တန်းစီရဆိုတော့ဟိုသူတို့ရဲ့အစီကံလိုပဲဗျာဟုတ်အစီကံလိုဗျာမိုးရွာရင်မိုးရွာရဲ့နေရာနေအဲ့လိုတန်းစီရဟုတ်ဟုတ်အဲမိုးလေးခိုးပြီးတော့တက်မလာအဲ तू ကမိမိနဲ့အဲထဲမှာ तू ပြောချင်တာပြောမယ် तू မာချင်တာမာမယ်ပေါ့နော်အမှန်တကယ်ဆိုကျွန်တော်အားလုံးနဲ့ तू ကစကားပြောတာမဟုတ်ဟုတ်တယ်ပြောစရာလည်းမလိုဟုတ်ဆိုတော့ပြူဟာမှုတွေမှာခဲ့မယ်သူတက်မှာမှုတွေမှာခဲ့မယ်ဒီလိုမျိုးပုံစံမျိုးမှာပြီးသွားပြီဆိုရင် तू ကသူသွားလို့ရတယ်ဟုတ်ကျောင်းအောက်ကဒါသူနဲ့အရန်ကွာတဲ့ဒီ G3 လို့ဘိုးကြီးတွေဘုံမှုတွေ तू မှားလဲမမှားဘူးပြောလဲမပြောဘူးပြောကြလည်းမလို့ဘူးအစင်းစင်း तू ကလည်း तू ဒါကျွန်တော်ဒါကုတ်ကဲသွားလို့ရတယ်ဗျာဒါအဲ့လိုမဟုတ်သူချွေရန်နေနဲ့နေချင်အချွေရန်တင်မယ်အဲ့ဒါကိုပြောတာဟုတ်ဟုတ်အဲ့လိုမျိုးအဲသွားမယ်ဆိုရင်ကျွန်တော်ကစီတန်းပြီး तू ကားပေါ်တက်တော့မယ်ဆိုတဲ့ခါကျတော့အဲ့မှာတန်းစီပြီးတခါကျ2တန်း3တန်းစောက်ခွက်ကြီးနဲ့အဲ့လိုမျိုးစောက်ခွက်ကြီးနဲ့တန်းစီပြီးလေးပြူอ่ะအဲ့လေးပြူအဖို့အတွက်ကိုကျွန်တော်ကအဲ့လိုသွားပြီးဆောင်းOh. ตุลาเมย์ส่วนแล้วไอ้หลุตั้วซ่องอ่ะอะกูโลตะเกลุไม่ชื่อส่วนบาญาพี่เห็นตัวตื้อหินบาပြောเลยสว่าบลาตองมาโหเล่หลามูอากองเลยสว่าตู้ตัดมาอากองนี่ตู้อสงไม่ตีโหกองเบยตรงอ่ะยောက်ดาเลยไอ้หลุမျိုးแล้วดายောက်นี่ล่ะอจาล่ะพี่นิดปอกดอมเลยไอ้หลุกองမျိုးนี่ဆိုเลยตู้ตีจมาตีล่ะไม่ตีอูเฮ้ยอ่ะโหอ่ะเบยแป้สินอ่ะเลยไอ้กองเบยตรงอ่ะยောက်ดาเลยฮะโหกองบาပြောอ่ะมันไม่ตีเว้ยไอ้หลุမျိုးโพธิ์ตาမျိုးအဲ့ပြီးရင်သူ့အိမ်ကိုအဝင်ထွက်ဆိုရင်လည်းသူကဒီသူ့အိမ်မှာသူကအိမ် PS ဆိုတာပုံစံမျိုးထားထားရှိတယ်ဟုတ်အဲအဲ့လိုမျိုးအရာရှိတယ်သူရဲ့မိန်းမတွေကသူ့အိမ်ကိုဝင်မယ်ဆိုရင်နောက်ဘက်ကနေဝင်ရတယ်နောက်ဘက်ကနေခိုးကြောင်ခိုးနေဝင်ရတယ်ဟုတ်ဟုတ်အဲ့လိုမျိုးသူအရှိကနေဝင်ခွင့်မပေးဘူးသူကမင်္ဂလာတကားပေါ့နောက်ကအမင်္ဂလာတကားပေါ့အဲ့လိုနေရာနေဝင်ရတာတိတ်တိတ်လေးဝင်ပြီးတော့ဟာအမကြီးရှိလားအဘရှိလာအဲ့လိုမျိုးပုံစံအရာရှိနေတော့မတူဘူးဟုတ်အဲ့လိုဟာမျိုးကိုသဘောကျပါတယ်ဆိုတော့အောက်ခြေကဒေါင်းစားတွေလည်းရှိတယ်ဟုတ်အဲအဲ့လိုနေရာမျိုးကိုလိုချင်လို့အဲ့လိုမျိုးဖနက်ကန်အိတ်ဆွဲပွားကိုလှုပ်ချင်လို့ဆိုပြီးတော့အဲနေချင်တဲ့သူတွေလည်းရှိတယ်နောက်ဝေးဘောက်ကဝင်အဲနောက်ဝေးဘောက်ကဝင်နေကောင်းတယ်သူတို့နဲ့ဟိုဟာပြင်ပြီးရပဲပေါ့နော်အဓိကအဲ့လိုလူကြီးနဲ့သူကရင်းနှီးတယ်ဆိုရင်သူကပါဝါရှိတယ်ဆိုပြီးထင်နေတဲ့ကောင်းတယ်ပေါ့ဗျာအဲ့လိုကောင်းမျိုးတွေလည်းအများကြီးရှိတယ်ကျွန်တော်တက်မှာအဲ့လိုမျိုးဟာကိုဒီကောင်အရန်သဘောကျပြီးသူမိမကဘလောက်တောင်ဆိုးလဲဆိုတော့ဟိုအဲကျွန်တော်တို့ဟိုဟာပေါ့ဒီအခုတက်ထဲမှာဗျာသူကဟိုရေတန်းဆက်တွေရှိတယ်ရေတန်းဆက်တွေလောက်ခေတာဒါလိုင်းကန်းတွေစစ်တီမိသားစုတွေတုံးဖို့အတွက်ရေတန်းဆက်တွေတောက်ရေတောက်ဖို့အဲ့ရနေပြီးတော့ကျွန်တော်ဒီလိုင်းကန်းတွေတဲကစစ်တီမိသားစုတွေတောက်ရေယူရအဲယူရအဲ့ဆက်ရှိတယ်အဲ့ဟာကိုသူကလည်းလာယူတယ်သူရင်ကဒါဒီအိမ်တော့နဲ့ကားနဲ့လာယူတယ်လာယူပြီးရင်သူကဘာလုပ်လဲဆိုတော့အဲ့ရေနဲ့ရေချိုးတာဩသိမလားအဲပြီးနွားနှုတ်စိမ့်တာအဲအဲ့လိုမျိုးအသားရေလှအောင်ဆိုတဲ့ပုံစံမျိုးတွေပေါ့နော်လာတာရေဂျွန်စရာကြီးလားဂျွန်စရာကြီးပြီးရင်မေအွန်လိုင်းနဲ့မေအွန်လိုင်းနဲ့တပုံစံနဲ့ကောင်လို့ပြောလို့ရတယ်စောက်ချက်ဘူးပဲอ๋อไอ้กองละจบุลงคุยปิดได้ดุแล้วก็คุยปิดได้ดุท้าจบุดิอ้าวนอกแล้วปู่เลยไอ้อะไรမျိုးกองမျိုးดิเออตูมิมาดองยะอจีอาชีดีกองลงอ่ะไม่ไล่ผัดผู้เปียติยังล่ะพี่เออตัดมาเปียวไว้ชวนไว้เพียงๆด่าคุณน่ะลูกกุตุยเยไปเพียงๆลุเตะขาจ่ายบาลุเลยสอตั๊กตักตักคว้ยดิเออพี่คุณน่ะลูกฐานะสัญญาดิอ่ะตั๊กโหงวยกုံแท้อ่ะอะภွက်ดิกုံลงงวยแท้อ่ะไอ้ห่าเปียวไว้ชวนลุกกูจิ้มบ่ผู้บ่เนาะเอองวยอโชจาเนี่ยแท้อ่ะကျဲပြီးတော့သူကပဲဦးစီးဦးဆောင်နဲ့ဒါကြီးကိုလှုပ်သလိုမျိုးသူကကုန်စားတယ်။ဟုတ်ဟုတ်။အဲစီတန်းလှဲ့လေပြီးတော့အဲအဲ့လိုမျိုးသူဦးစီးဦးဆောင်လှုပ်တဲ့ဟာပေါ့။အမှန်တကယ်မဟုတ်အောက်ကဖွဲ့တွေကပြီးရတယ်ပတ်စံ။ဟုတ်ဟုတ်။ဒါခါလေးကျရင်ဘာမှမဆိုင်တဲ့တက်တရားနေပါတောင်းတာ။တက်မှမှလှုပ်တဲ့
ပွဲတစ်ခုကိုတက်တရားနေပါချိုးကြထည့်ပြီးတော့အဲ့ဒီပစံတွေကိုယူလာမျိုးရရှိတယ်ပြီးရင်မင်းအောင်လိုင်ကိုအရန်ဖားတယ်ကောဟုတ်ဟုတ်မင်းအောင်လိုင်ရလူယုံလို့ပြောလို့ရဟုတ်သူမိမလည်းအရန်ဖားတယ်ပေါ့နော်သူတို့ဘယ်နေရာရောက်ရောက်ရောက်လီယာနေရာနေပြီးတော့အဲမင်းအောင်လိုင်အတွက်ကိုဟိုဟာချက်ပူရတာဒီဟာချက်ပူရတာ ਨੇ အဲအဲ့လိုပုံစံမျိုးနဲ့တော့ဖားတဲ့ရားတဲ့ကောင်ပေါ့နော်လေးလဘအစည်းအဝေးတစ်ခုသွားပြီဆိုရင်အဲသူ့အတွက်ကိုလုံးဝဒါအဖိုးတန်ပစ္စည်းပစ္စည်းချင်းကြီးချင်းငယ်နဲ့အဲ့လိုမျိုးအဲယူပြီးတော့မှသွားပြီးတော့မျက်နှာလိုအားရလုတ်တဲ့ကောင်မျိုးပေါ့နော်အဲ့ကောင်ကဒါကျွန်တော်စက21မှာဆိုတော့တက်မှမှုလုတ်တယ်အဲပြီးရနဲ့ဒါ DSM အကြောင်းကြီးအဲအကြောင်းကြီးဖြစ်တယ်အဲပြီးတော့အဲအနေမှာသူကရဘကတိုင်းမှုဖြစ်တယ်အဲပြီးတော့တာသခတိုင်းမှုဖြစ်တယ်အဲအနေမှာသူကရဲချုပ်ဖြစ်တယ်အဲပြည်တဲ့ဒုဝင်ကြီးရဲချုပ်ပေါ့နော်အဲပြီးမှအခုဒါကဆရာနှစ်မှုဆိုပြီးတော့ပြန်ပြီးတော့ခေါ်တယ်ဆိုပြီးသိရတယ်ပေါ့နော်အဲလိုတော့ဒါသတင်းတွေတွေ့ရတယ်အဲဘလို့ပဲဖြစ်ဖြစ်ဒီအခုသူ့ကိုတာဝန်ပေးထားတဲ့ကာကာနှစ်ဆိုရဲတာဝန်ကဘာလဲဆိုတော့ဒီရဘခပြီးရင်ရမခပြီးရင်ရလခပြီးရင်သတိကအဲ့နေရာတွေကိုကုတ်ခဲ့ရတဲ့ဟာလေအဲ့တော့ကျတော့ဒီကောင်တင်မဲ့ဘက်မှာဆစ်ထည့်လိုက်ရတယ်ငါဆုပ်လဲစူးစားလဲယူဟုတ်ဟုတ်ပထွေးနေရဒီကောင်ခင်အောင်လဲပေါင်းထားတာပြန်လာတာဝန်ပေးတဲ့အခါမှာမလုပ်ဘူးလို့လဲညင်းလို့မရတော့ဘူးဟုတ်တယ်လုပ်မယ်ဆိုလဲပြုတ်မဲ့နေတာဟုတ်ဟုတ်အခုကြည့်နေစားရမခရလခရပခပြင်တတိကံတကယ်နေရာတကယ်နေရာတွေအဲဒါပေမဲ့အခုအဲ့ထဲမှာအချင်းနေမကောင်းတဲ့နေရာတွေကပူပူများလာများလာရှေ့မှာဖြစ်သွားတဲ့ပုံစံတွေလည်းဒါဆိုင်လည်းမြင်တယ်ပေါ့နော်အဲကျတော့အဲတော်တော်များများကသူ့ဘာဟိုဖြစ်လဲဆိုတော့ဝန်တာအောက်ကြည့်ရကောင်းတယ်ဝန်တာကောင်းနေပေါ့နော်မင်းအခုမင်းပြုတ်စော်နံပြီပေါ့သူ့စေတနာသူ့သူ့စေတနာသူကြိုးပြရပေါ့နော်အဲ့လိုပုံစံမျိုးဆိုတော့အဲပြီးရင်မင်းအောင်လိုက်အနေနဲ့ဒါကိုကြည့်ချင်းအဖြစ်သူကလူယုံရှားလာဟုတ်လူရောရှာအဲ့ကောင်ဘာအရေးချင်းမှမရှိဘူးဟုတ်ဟုတ်အဲ့ဒီလေးအောင်ဆိုရဲကောင်ဖားတဲ့ရတဲ့ကောင်မျိုးဘာအရေးချင်းမှရှိတာမဟုတ်ဘူးအဲ့ပြီးရင်လက်အောက်ကိုဆိုရင်ဘာမှစာနာမစာနာဘူးဗျာကိုချင်းစာစိတ်မထားဘူးဗျာပြီးရင်လက်အောက်အကြောင်းကိုမသိဘူးဗျာသူ့တက်ကအရာရှိတော့သူမသိပါဘူးဆိုနေမှာပဲသူသူ့လက်အောက်မှာရှိတဲ့တက်တည်းရဲ့အကြောင်းသူသိဖို့ဆိုတော့ဝေးဘာမှစိတ်ဝင်စားဘူးအဲ့လိုကောင်မျိုးအဲ့နေရာမှာဦးစီးတော့မှဖြစ်တဲ့အတွက်ကျွန်တော်ကပြောတယ်ပြောတယ်မင်းနာကားပြီပေါ့နော်မင်းနာကားပြီပြီးရင်အဲ့အဲ့လိုကောင်မျိုးတွေတော့မှမင်းအောင်လိုင်ကဆွဲတုံးနေရတာဖြစ်တဲ့အတွက်မင်းအောင်လိုင်အနေနဲ့သူယုံကြည်ရတဲ့လူတော်တော်ရှားလာပြီဆိုပြီးတော့လေပြောလို့ရတာဒါကြောင့်တော့အားပဲဟုတ်ဟုတ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီနောက်တစ်ခုကကျွန်တော်တို့ဒီဟိုကြက်ခိုင်ရေးပေါ့နော်ကြက်ခိုင်ကျန်းဖို့ခေါင်းဆောင်ခင်ကြီးကနေပြီးတော့ကျန်းဖို့ဥက္ကရာရုရှားကိုစစ်ကူတောင်းတဲ့ကဲပါဦးပေါ့ကဲပါဦးယူဝကဲပါဟိုတစားစားနေဟိုပြင်းနေညိုရင်းမြင်းစီးပြီးတော့ယူဝကဲပါဦးမပြောချင်ဘူးအဲ့လိုဖြစ်နေအဲ့ဆိုရင်တော့ဘောကြီးကတော်တော်ဟိုတက်ပြတ်နေလို့တာပေါ့နော်ဒီဟိုပါပေါ့ခင်ကြီးအနေနဲ့အဲ့အဲ့မြင်လေးလည်းပြောပြရအောင်အဓိကဆိုင်ဒီခင်ကြီးကခင်ကြီးကတော့နဝတနာဖလက်ထက်မှာသူကဒီကြက်ခိုင်ဥက္ကဋ္ဌဆိုပြီးတော့တည်ရတယ်ပေါ့နော်ပြီးရင်ဒါသူကမင်းအွန်လိုင်းဒီအာနာသိမ့်မှုအတွက်ကိုသူကမဲစင်းလိမ့်လေတယ်ဆိုတဲ့နှစ်ချောင်းပေးပြီးတော့နောက်ွယ်ကနေမြောက်ပြန်ပေးတဲ့ကောင်တွေတည်ရတယ်နော်အဲဒီကောင်အဲ့လိုကောင်မျိုးဟုတ်ဟုတ်ပြီးရင်ဒီကောင်ကိုယ်တိုင်ပဲထုတ်ခဲ့တဲ့ဆောင်မှုပေါ့နော်အဲပြပအကူပစိန်ရိုးဆိုတဲ့အဲ့ကောင်ထုတ်ခဲ့တယ်အဲ့ကောင်ထုတ်ခဲ့တဲ့ဟာပြီးရင်ဒီကောင်ကဒီအနာသိန်းကာလအတော်အတွင်းမှာပေါ့နော်အဲသူသမီးနဲ့နောက်ထပ်ဒါဒုတိယဘူဇိုကြီးတယောက်နဲ့သူကအဲ့လိုမင်္ဂလာပွဲခန်းခန်းနာနာကျင်းပခဲ့တဲ့ကိုဂျိုးရှာသမားဘသူတည်တည်ငတိမာပြီးရောဆိုတဲ့ကောင်မျိုးအဲ့လိုမျိုးအရန်ကိုဂျိုးရှာတဲ့ကောင်မျိုးပေါ့နော်အဲပြီးတော့အဲဒီဆန္ဒပြပွဲတွေလုပ်တယ်လုပ်တယ်ဆိုတော့ဒီအဲတော့အမျိုးပါသာသာသနာနဲ့ပြီးရင်တက်ထောက်ခံပွဲတွေအဲ့လိုပွဲတွေကိုနောက်ကွယ်ကနေကြိုးကင်နေကောင်သူကဒီ NLD လက်ထက်မှာအဲ့လိုပွဲမျိုးဆန္ဒပြပွဲ12ပွဲသူလုပ်ခဲ့တယ်ပြီးရင်စစ်ကောင်စီလက်ထက်မှာ12ပွဲလုပ်ခဲ့တယ်အဲ22ပွဲတွေရှိခဲ့တယ်ပေါ့နော်ဒါပေမဲ့အဲ့အရာတွေရဲ့နောက်ကွယ်မှာကြိုးကင်နေလို့ကဒီကောင်ဘာမှစောင့်ကြမကောင်းတဲ့ကောင်ပြီးရင်ဟိုဝချုံနေပြရဆိုင်တွေ့ရမလားပေါ့လို့ပဲစားကောင်တဲ့ဒါပေမဲ့ဒီခုနသူထုတ်ခဲ့တဲ့ဝါရဖြန့်ကားရလည်းရှိပါဆိုင်ခုနကျွန်တော်ပြောလို့ပေါ့ညဝင်းသူကကေဘောင်းကိုပြောချင်းကိုရဲအိမ်တွင်းရေးဘာညာပေါ့အဲဥစ္စာကိုအထဲမှာဖီးတဲ့စစ်ဘိုးတွေအများကြီးရှိတယ်အဲဒီတချင်းကဘလောက်ကောင်းကြောင်းအဲဒီတချင်းကဘလို့တော်မှဖော်ညွှန်းထားကြောင်းဆိုရယ်ပုံစံမျိုးတွေပေါ့ဗျာပန်းတို့တွေးတာပေါ့ဗျာတည်အောင်လားညာသူတို့လှုပ်ခဲ့တဲ့ဟာတွေသူတို့လှုပ်ရက်တွေကိုကြာသူတို့မမြင်ဘူးပေါ့နော်အဲအဲ့လိုဟာတွေလည်းရှိရယ်အဲ့လိုဝါရဖြန့်တဲ့ဟာတွေလည်းအများကြီးရှိခဲ့တယ်ပြီးရင်ဒီခုနအဲသူတို့တွေပြောတဲ့သူတို့ထုတ်ခဲ့တယ်ပေါ့နော်ပြပအကူပစိန်ရိုးဆိုတဲ့ဟာအခုသူတို့ပဲချိုးဖောက်ဟုတ်တယ်သူတို့ပဲချိုးဖောက်တယ်အခုရုရှားကိုသွားပြီးတော့ဒါသူတို့တွေကုညီတောင်းရတယ်ဗောနော်အဲ့ဒါပြပအားကိုးတာမဟုတ်ဘူးလားဟုတ်တယ်ကျွန်တော်ကဲပါအောင်ဆိုပြီးတော့မပြောရုံတနေတမယ်ပဲဗောနော်ဒါတော့ပြောတော့ပြောခဲ့လားမသိဘူးလားနှစ်ခုကြာနေမှာဟောပြောပြနှစ်ခုကြာနေတယ်ဗောနော်လို့ငါတို့ကတိုင်ပတ်နေခဲ့ကြပါအောင်ဗောနော်အဲ့တော့ကျတော့အရန်ကိုရုပ်ပေါက်နေပြီအရန်ကိုဖျို့ဖျဲဖြစ်နေပြီဆိုတော့ငင်းရတယ်ဆရာကြီးဟိုသူ
သူတို့အနေနဲ့ရသမျှအကူအညီအကုန်လုံးလိုအပ်နေပြီအဲဒီနိုင်ငံကိုသူတို့တွေဘလို့မှဆက်ပြီးတော့သူတို့လက်ဝကြီးအုပ်လို့မရတော့ဘူးဆိုတဲ့ဟာမျိုးတွေကိုဒီအရေးအကြောင်းတွေဒီလက္ခဏာတွေကိုကြည့်ချင်းအပြင်းနဲ့သိရစေတယ်ဗောနော်အကုန်လုံးကိုမျက်နှာချိုလိုက်သွေးပြီးတော့အဲသူတို့ကိုကူပါဆိုတဲ့ပုံစံမျိုးတွေဖြစ်လာဒါဟိုတလုံးမှဖြစ်သွားတဲ့ပြည်သူစစ်ကိစ္စဟုတ်ပြည်သူစစ်တွေကသူတို့အတွက်စစ်ကူမတိုက်ပေးလို့လက်နက်တွေပြန်သိမ်းတယ်လက်နက်တွေပြန်သိမ်းတယ်ဟုတ်တော့ပြီးရင်ပြည်သူစစ်တွေကိုပဲသွားပြီးတော့စစ်ကူတိုက်ပေးဖို့ပြောခဲ့ဘူးလားရှိတယ်ဟုတ်တယ်ဟုတ်တော့နော်ရှမ်းရှမ်းပြည်နယ်ဘက်မှာနော်အဲအဲ့လိုမျိုးပုံစံမျိုးတွေလုပ်ခဲ့ရရှိတယ်အဲပြီးရင်ဟာသူတို့ကိုကူတိုက်ပေးမကူတိုက်ပေးကူတိုက်ပေးအောင်လုပ်မယ်ကွာဆိုပြီးတော့အတင်းအဓမ္မစုဆောင်းတဲ့စစ်မှုထမ်းခိုင်းတဲ့ဒါဒါကိစ္စတွေရှိခဲ့တယ်ဗောနော်အဲပြီးရင်ဒါဒီစစ်သားမိသားစုတွေကိုသူတို့ကြင်ညာတာရှိတယ်လေ။အဲဒီဟာပြင်ထားဖို့ပေါ့နော်။ဒီကိုတက်တွေကိုတိုက်ခိုင်းပြီဆိုတဲ့အချိန်မှာတိုက်ပွဲဝင်အသင့်ဖြစ်အောင်လေ့ကျင့်ထားဖို့အသင့်ပြင်ထားဖို့ပေါ့နော်။မိသားစုတွေနော်စစ်သားတွေတွေမဟုတ်ဘူး။သူတို့ရဲ့မိသားစုတွေသူတို့ရဲ့ကလေးတွေ။အဲ့လိုလူတွေကအစားသူတို့တွေသူတို့အတွက်ကူတိုက်ပေးဖို့သူတို့အာဏာတည်မြဲဖို့အတွက်ဒီတိုက်ပွဲမှာပါဝင်ပေးဖို့ဆိုတဲ့ပုံစံမျိုးနဲ့အခုညီတောင်းနေရတာရှိတယ်။အခုနောက်တစ်ခုထပ်ပြီးတော့တည်ရတယ်။အဲ့ဒါဘာလဲဆိုတော့ဒါပြည်သူဒါဟိုဘောတော့ဒါဝန်ထမ်းတွေပြည်သူတော်ဖြစ်နေဝန်ထမ်းတွေပေါ့နော်ဝန်ထမ်းတွေသူတို့ရဲ့ဝန်ထမ်းတွေကိုသူရဲ့မူရင်းလစာရဲ့နှစ်ဆပေါ့နော်နှစ်လစာပေါ့ပြောရင်နှစ်လစာကိုထုတ်ချိမယ်ထုတ်ချိမယ်အဲသူကဒီနိုင်ငံမှာအခုလိုမျိုးအကြက်တဲဖြစ်အောင်ဖြစ်နေတဲ့အတွက်ပေါ့နော်ဖြစ်နေတဲ့အတွက်အဲဒီလူတွေရဲ့ဒါတသက်ချောင်းကြီးအတွက်သူကဒီလိုလစာနှစ်လစာထုတ်ချိကျွန်တော်တို့ကလည်းကြုံခဲ့ဘူးလေနှစ်လစာနော်အောက်ချိဘူးအဲစီယုံတဲ့သဘောပေါ့နော်မျက်နှာချိုသွင်းနေရတာကူပါကဲပါမင်းတို့ပေါ့နော်အဲငါတို့ကမင်းတို့လှုပ်ပေးနေရတော့မင်းတို့ငါ့ကိုပြန်လှုပ်ပေးမှရမယ်အဲ့လိုပုံစံဖြစ်နေတာဒါပေမဲ့အဲ့လိုမျိုးနိုင်ငံကြီးကအကြက်တဲဖြစ်သွားအောင်ဘယ်ကောင်လှုပ်ခဲ့တာလဲဆိုတော့ဒီဝန်ထမ်းတွေသိဖို့လိုတယ်သိရမလားဒီကောင်လှုပ်ခဲ့တာလေဒီကောင်ကဒီအရာတွေမလှုပ်ခဲ့ဘူးဆိုရင်ကျွန်တော်တိုင်းပြည်သားတွေကအခုလိုမျိုးကနကံမြေတော်လန်တိုက်ခိုက်ဖို့ဆိုတာမလုပ်ဘူးလေတရားမလားသူသာသူ့နေရာနဲ့သူနေခဲ့မယ်စစ်တပ်ကိုစစ်တပ်နေရာမှာပဲထားမယ်ဆိုရင်တိုင်းပြည်ကိုမဖျက်ဆီးဘူးဆိုရင်ဒါမျိုးတွေဖြစ်လာကြအကြောင်းမရှိဘူးဟုတ်ပါဘူးအဲအဲ့ကြအဲ့လိုအခြေအနေမျိုးကမှသူကတိတိနဲ့ပျောင်ပျောင်တင်းတင်းခဏလို့ပတ်ဆံနဲ့မြားပြီးတော့ပေါ့နော်ဝန်ထမ်းဆိုတာရဲ့သူကဒီလစာနဲတာ ਉਹ ဟုတ်တယ်အဲ့လိုနဲအောင်တမင်လှုပ်ထားတယ်နော်စစ်တပ်ကကောင်းနေဆိုဒါမသိကြအောင်သူတို့ပေးထားတာ၄-၅သိန်းဆိုပြီးစီးရင်ထဲမှာထည့်ထားတာဟုတ်တယ်နနွေးမိုးအစပါထင်းမိုးအစပါဟုတ်တယ်နော်ဆရာဒါကလပဲစံပါညအကုန်လုံးဒါရိတ်ခါကြောင့်လည်းပတ်သက်တဲ့ဟာအကုန်လုံးသူတန်မိုးတင်ပလိုက်တာဟုတ်တယ်ပြီးရင်ဒါသူကဒီလိုင်းငန်းအတွက်ပေါ့နော်နေကြလိုင်းငန်းအဲ့ဒီအတွက်ကိုလည်းသူကတန်မိုးတင်ပလိုက်တယ်ပြီးရင်ဆေးဝါးအခမဲ့ကုသခွင့်တက်ထဲမှာဆေးကန်းရှိရဆေးဝါးအခမဲ့ကုသခွင့်ဘာပေးလဲပါရာစီတော့ပေးတယ်ပါမီတော့နဲ့ပါလားပါရာစီတော့အဲ့လိုဟာမျိုးတွေကိုနားလေပါရိုက်လှုပ်ထားတာပေါ့နော်အဲဒီဟာလေးအကုန်လုံးတန်ဖိုးတင်လိုက်တဲ့ခါမှာသူ့ရဲ့လစာက၄သိန်းကျော်သွားတယ်တကယ်တကယ်လက်ထဲကိုရောက်တဲ့မူရင်းလစာက၃သိန်းကျော်ပဲရှိရတယ်ဆက်ဒါတော့မှဒါဥပိုင်ထဲမယ်ဒါအတ္တမကြီးဖြတ်မယ်ဒီလိုပုံစံမျိုးတွေလုပ်နေရဖြစ်တဲ့အတွက်အဲဒီလစာလေးကနဲကြတယ်နဲတော့အခုလိုမျိုး၂လစာဆိုပြီးပြောလိုက်တဲ့အချိန်မှာအဲသူတို့တွေအနေနဲ့ပို့ပြီးတော့သူကဒါကိုမျောလင့်သွားတယ်ကြာအဲ့နောက်ွယ်မှာဖြတ်ထားတယ်ဆိုတော့ခုနလိုမျိုးဒါ၃၄သိန်းကျော်ရတယ်ဆိုတဲ့ဟာနေသုံးသိန်းလောက်ဖြတ်ထားလိုက်တယ်ဆိုတဲ့ဟာမျိုးတွေသူတို့မမြင်ဘူးဟုတ်ပါဘူးမမြင်သူတို့ဘလောက်ညံနေလဲဆိုတော့သိနေချင်းတာဟုတ်တယ်ဟုတ်တယ်အဓိကမင်းအောင်လိုက်နေနဲ့လဲအဲ့လိုမျိုးတော့မှဒီသူ့ရဲ့ဝန်ထမ်းတွေကိုမျက်နှာချိုသွင်းနေရတယ်စစ်ကူတောင်းနေရတယ်အဲအောက်ကအဖွဲ့တွေနေနေရတယ်မင်းအောင်လိုက်အခုလိုမျိုးလောရက်တွေကိုနောက်ဘက်ကသူတို့ပုံမှန်ခေါင်းပုံဖြတ်နေတဲ့ဟာတွေကိုမသိပဲပဲနဲ့ဒါတစ္ဆာခံနေကြမယ်ဆိုရင်သူတို့လည်းအဆုံးသတ်လှမှာမဟုတ်ဘူးဆိုတာကိုကျွန်တော်ပြောချင်တာပေါ့နော်အဓိကတော့အခုမင်းအောင်လိုက်ဦးဆောင်တဲ့အကြံဖတ်စစ်တပ်ကြီးကတကယ်ကိုဖျို့ဖျဲနဲ့လဲလဲကွဲကွဲဖြစ်နေပြီဆိုတာကိုတော့ဒါကျွန်တော်ပြောချင်တယ်ဟုတ်လားဟုတ်ကဲ့